有时候其他的可能接触了什么嘛，都这样你呢接触点那个，这样差不多现在下了去，我在干嘛呢？当然了，现在人咱们也怕自己呢，阿龙不嘛来接触点嘛，这种啊，这样么好个嘛，没打不在联系来着，这种你呢，我用几个包嘛，没打不的哈，拿来对吧？ဘာကြောင့်လဲဆိုတော့ကျွန်တော်တို့အနေနဲ့ဖရားကိုအာရုံမပြုတ်ပဲနဲ့တရားဆိုတာမပြောရပါဘူး။ဘာကြောင့်လဲဆိုတော့တရားဆိုတာဖရားရဲ့စကားဖြစ်တာကြောင့်မြင့်မြတ်တဲ့ပုဂ္ဂိုလ်ရဲ့စကားကိုပြောတဲ့အခါမှာကိုယ့်ရဲ့အသိဉာဏ်မဟုတ်ပဲသူဖွင့်ပြတဲ့စကားအတိုင်းပြောရတာဖြစ်တာကြောင့်အမှားမပါရလေအောင်ဖရားကိုစကားချင်းဖြစ်ပါတယ်လို့ဒါကြောင့်မြတ်တာပို့တာတဲ့အပေါ်မှာနားလည်ခွင့်ပြုပေးပါဆုတောင်းရအောင်နော်။မြတ်စွာဘုရားဖာမြတ်စွာဘုရားရှင်ဒီကြောင်းတိုင်းမှာရှိတော့ဆရာတော်ချမ်းလေးကတန်ခါတော်ရှင်သူများများကြွရောက်လာတော့ဓမ္မပိဋကအားလုံးနဲ့ခုနှစ်သားသမီးများမြတ်မြတ်အတော်နေရတော့ပုဂ္ဂိုလ်များနဲ့အားလုံးပေါ်မှာကိုတော့ကောင်းကြီးပေးခြင်းအဖြစ်စိတ်ရချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းမကောင်းလို့ဒီမကောင်းလို့လည်းမကောင်းတော့နောက်ဆက်ပေါင်းလို့မှလွန်မြောက်၍တရားဒေသနာကိုနာကြားတဲ့အခါမှာဖြူစင်တော်နှလုံးသားတန်ရှင်တော်နှလုံးသားဆက်နာယူတော်မှာမိအကြောင်းကျွန်တော်ဒီနေ့တရားဓမ္မအာယုံမှာလို့အခြားအာယုံမရှိကိုတော်ပြကိုကြောက်အောင်စိတ်ဖြင့်ဟောကြားနိုင်မှာမိအကြောင်းအသုံးပြုတော်မူပါကောင်းကြီးပေးတော်မူပါယေရှုဘုရားမြတ်တော်နာမနဲ့အမိပြုစကားဆုတောင်းအနန္တကိုပြောပါ၏ဖာအာမင်အားလုံးစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံကြပါစေလို့ပထမဥစွာမေတ္တာပို့တာပါအဲတော့အခုကဆရာတော်ကိုလည်းကျွန်တော်လျှောက်တယ်အရှင်ဘုရားကတတိတော်တရားပြတဲ့အခါမှာမေးတဲ့မေးခွန်းထက်ရှိနေတဲ့တရားတွေအရင်ဟောပြစီဘုရားလို့ခုနလည်းလျှောက်တယ်ဆရာတော်ဘုရားကခွင့်ပြုတယ်ခွင့်ပြုတော့တရားလေးဟောမယ်အဲ့တော့တရားဟောတဲ့အခါမှာ2မျိုးတော့ရှိတာပေါ့ယောနိတော်မနတိကာရနဲ့အယောနိတော်မနတိကာရတချို့ကသုမဓမ္မပေးမှာကံမှာကုသိုလ်ရတယ်လို့ထင်တာပါတကယ်တမ်းကျတော့လောကမှာကုသိုလ်နဲ့အကုသိုလ်2မျိုးပဲရှိတာကုသိုလ်စိတ်မဖြစ်ရင်အကုသိုလ်စိတ်ဖြစ်တာပဲအရေးကြီးတာကဟောကြားတဲ့ပုဂ္ဂိုလ်ကဓမ္မအမြင်မထိုက်ဖို့ဟောတဲ့တရားဒီနားထောင်လို့သူတွေကိုလမ်းမလွဲစေဖို့အရေးကြီးတယ်အဲကြောင့်တရားလေးမဟောခင်မှာနှလုံးသွင်းမှန်ဖို့ပါအဲ့တော့နှလုံးသွင်းတိုက်ရင်အဲ့ဒီနှလုံးကဘာကြောင့်သွင်းရလဲဆိုတရားဆိုတာကသူ့ဘာသာငါဘာသာသူ့တရားငါတရားဆိုတာမရှိပါဘူး။တန်မြာလွတ်မြောက်ကြောင်းတရားပဲရှိပါတယ်။ဒါကြောင့်တန်မြာလွတ်မြောက်ကြောင်းတရားဟောတော့မယ်ဆိုရင်ဖြင့်မိမိရဲ့ခန္ဓာကိုယ်မှာရှိတဲ့ခန္ဓာကပြတဲ့ခန္ဓာဖြစ်ပြတဲ့ကျွန်တော်တို့ဉာဏ်လေးတိုက်ပြီးတရားနာတိုက်ရင်ပြည့်ညတ်တရားတွေတောက်ပြပါတယ်။ခရိယာဆိုတာလည်းမရှိပါဘူး။ဘုရားဘာသာဆိုတာလည်းမရှိပါဘူး။တကယ်တမ်းလူတွေကပရမတ်တော်တရားနဲ့ပြောနေကြတာပါ။ဒါကခရိယာဘာသာဒါကဗုဒ္ဓဘာသာဒါယောက်ျားဒါမိန်းမဆိုပြီးပြောကြတာတကယ်တော့တရားနာတဲ့စိတ်ကြတော့တရားမှာယောက်ျားမိန်းမမရှိပါဘူးဘာသာတရားမရှိပါဘူးတရားမှာဘာပဲရှိလဲဆိုတော့ငြင်းအေးတဲ့သဘောပဲရှိပါတယ်ဒါကြောင့်ငြင်းအေးတဲ့သဘောကိုခံယူမယ်ဆိုရင်ကျွန်တော်တို့ရဲ့နှလုံးသားမှာဓာတုခေါ်တဲ့တရားအကြောင်းရှိပါတယ်ဒါကြောင့်ကျွန်တော်ဟောတဲ့တရားကိုခရိယာလို့လည်းမမြင်ပါနဲ့အခြားသောအရာတွေလည်းမမြင်ပါနဲ့ဆင်ញင်နှလုံးသွင်းပြီးကျွန်တော်တို့ယခုဘဝနောင်ဘဝအတွက်အကျိုးရှိမဲ့နှလုံးသွင်းမှုတွေပဲဖြစ်စေချင်ပါတယ်ဒါကြောင့်တရားနာသူမှာ5မျိုးရှိပါတယ်။နံပါတ်1ကလောဘဒေါသမောဟတရားများခေါင်းပါစေလို့တရားနာခြင်း။ဒါကြောင့်တရားနာရဲဆိုတာကဘာဝလေးလုံးလုံးနေနေပါလေ။လောဘတွေဒေါသတွေမောဟတရားတွေချုပ်ငြိမ်းမှုပါပဲ။ဒါကြောင့်ကျွန်တော်တို့လောကနဲ့ဓမ္မနဲ့နှစ်ခုတော့အကြောင်းအရာမှာလောကရေးရာကိုကြည့်ရင်သိခြင်းတရားကအုပ်စိုးတယ်။အဲ့တော့သိခြင်းတရားအုပ်စိုးနေတဲ့လောကတွေကနေလွတ်မြောက်ပြီးလောကုတ္တရာဆိုတာသိခြင်းတရားကလွတ်မြောက်တော့နေရပါတယ်။ဒါကြောင့်လောကထဲမှာလောကသာဖြစ်နေပြီးသိခြင်းတရားရဲ့အုပ်စိုးမှုအောက်မှာအခန္ဓာလေးနဲ့တန်တရားလဲပြီးဒုက္ခရောက်နေတဲ့အစားတန်တရားဒုက္ခဆင်းရဲကလွတ်မြောက်တဲ့ဓမ္မလမ်းကြောင်းကိုလိုက်ခြင်းအဖြစ်လောကုတ္တရာတရားမှာကျွန်တော်တို့မြင်အေးဖို့လိုပါတယ်။ဒါကြောင့်လောဘဒေါသမောဟဆိုတာကတော့အကုသိုလ်စိတ်တွေပါပဲ။ဒီအကုသိုလ်စိတ်တွေတစ်ဖြည်းဖြည်းခေါင်းပါလို့တဲ့အတွက်တရားနာတာပါ။နံပါတ်2ကတော့သောတာပရိဒေဝမြင်များချုပ်ငြိမ်းစေလို့တရားနာခြင်း။နံပါတ်3ကတော့တရားပညာသမာဓိပုံမှုပွားများခိုင်မာစေလို့တရားနာခြင်း။နံပါတ်4ဒုက္ခဒေါမနတစသည်ကိုချုပ်ငြိမ်းစေလို့တရားနာခြင်းနံပါတ်5တန်တရားလွတ်မြောက်ကြောင်းတရားသိဖို့ရန်တရားနာခြင်းဒါတရားနာတဲ့သူ5မျိုးရှိပါတယ်အဲ့တော့အခုတရားနာပြည့်တဲ့အနေနဲ့တရားနာလို့မယ်ဆိုရင်ဖြင့်အဲ့ဒီ5မျိုးထဲမှာပါတာအရင်ကောင်းပါတယ်အဲ့တော့တရားနာရင်ဘာရတယ်လဲတရားနာတဲ့အကျိုး5မျိုးလာပါတယ်မတော်ဥဒိတိတရားအသစ္စာများကိုကြားနာရခြင်းတိတိတရားမှာတခါနာတရားတစ်ချက်ခံရတတ်ခြင်းအယူဝဆအတွေးခေါ်ဝေဖန်ဉာဏ်ဖြောင်းနိုင်ခြင်းယုံမှန်တရားပြုဟာများပယ်ဖြောင်းနိုင်ခြင်းစိတ်လုံးချမ်းမြေ့ကြည်လင်ခြင်းဒါကြောင့်
တမျိုးတော့မထင်ပါနဲ့တရားနာပိဋကအနေနဲ့တရားပြလင်္ကာလေးကိုလက်ရွံ့တော့ကောင်းတာပေါ့လက်ရွံ့ကြည့်အောင်နော်မကြားဘူးကကြားဘူးရခြင်းပြီးခြင်းစင်ကြယ်ကြောက်ပေယုံမှဖြောင်းများယူကြည်ပြူစိတ်ထားဤငါးပါတရားနာကအကျိုးရဒါကြောင့်အဲ့ဒီအကျိုးလေးတွေရပြီကျွန်တော်ဒီနေ့တော့ဆရာတော်ဖျားကြီးရဲ့ခွင့်ပြုချက်နဲ့ဟောဝင်ရတဲ့အတွက်ကျေးဇူးတင်ပါတယ်ဒါကြောင့်ဒီနေ့ဟောမယ့်တရားမှာဘာကောင်းခြင်းလေးတတ်ထားတယ်ဆိုလို့ရှိရင်နှလုံးသွင်းမှမှစီဆိုတာလေးတတ်ထားတယ်အဲ့တော့နှလုံးသွင်းမှမှစီဆိုတဲ့နေရာမှာကျွန်တော်တို့ရရှိတဲ့နေရာရှိတဲ့အခြေအနေမှာကိုယ်တန်းစစ်ဖို့ပါပဲသူများကိုဝေဖန်တာတဲ့ကိုယ်ဝေဖန်တာအကောင်းဆုံးသူများကိုဝေဖန်တဲ့အခါမှာအတ္တမာမနာတရားကကျွန်တော်တို့နှိမ့်ဆက်လိမ့်မယ်ကိုယ်ဝေဖန်တဲ့အခါမှာဉာဏ်တရားကတန်မြတ်ကလုံးရောက်စေလိမ့်မယ်အဲ့တော့ကိုယ်ဝေဖန်တဲ့အခါမှာတဘောကတခဏတာကောင်းစားဖို့ဘုဟုတုတနဲ့ပြည့်စုံနေတဲ့အတိအမြင်နဲ့ဘဝတိုးတက်ဖို့မဟုတ်ပါဘူးဉာဏ်ကလေးအဲ့ဒီဉာဏ်ကလေးနဲ့ခန္ဓာကပြတဲ့ခန္ဓာရိစ္ဆာသမုပ္ပါကိုတည်တော်ဉာဏ်နဲ့ဝေဖန်ပိုင်းခြားပြီးတန်ရာလွတ်ဖို့တဲ့ဉာဏ်ကလေးရှိဖို့လိုတာပါဒါကြောင့်သတိတော်ကတရားလေးနဲ့အခုအချိန်မှာကုသိုလ်တရားလေးရှိစုလို့ဒီတရားလေးဟောချင်တာနှလုံးသွင်းမှမှပြီအဲ့ဘာလေးစထားလဲဆိုရင်မိဘကြီးနဲ့စထားတယ်အပယ်လွတ်အောင်ဘယ်လိုသိမလဲမျက်စိဇာတတအမရဏအမိဝန်လွန်ပရိသေတိတည်နေပြီးမွေးဖွားလာတဲ့မြတ်တရားတွေအားလုံးမသေးတဲ့သူဆိုတာမရှိပါဘူးတဲ့မရဏံတာဟိဇီဝတံတည်ခြင်းဟာအသက်ရှင်ခြင်းဟာတည်ခြင်းအဆုံးရှိပါတယ်အသက်ရှင်နေတာဟာတနေ့တရားဖို့ပါပဲကြီးတဲ့